ကျွန်တော်ရဲ့အမေရိကမှာရှိတဲ့တကယ်ကြီးတွေကသူ့ရဲ့ channel မှာသူစိုက်ထားတာခရုံစည်းတွေနဲ့အတူတူပြုံးစည်းစိုက်တာပေါ့အဲ့လိုနဲ့လာတော်တော်ကြာလာတဲ့ခါကျတော့ဘာလဲဆိုတော့သူ့ရဲ့ channel မှာသူလူတွေနဲ့ပဲတခြားလူတွေနဲ့ပဲသူပစ်ထားတယ်ပစ်ထားပြီးတော့သူတခြားလူတွေလှုပ်တယ်လှုပ်ပြီးဘာလဲဆိုတော့ဒီဘက် channel ကိုသူပြန်လာလိုက်တယ်ပြန်လာတဲ့ခါကျဘာလဲဆိုဒီဘက် channel မှာသူတွေ့ရတာဘာလဲဆိုတော့ပန်းသီးတွေကြီးပဲတီးနေတာတွေ့ရတယ်ဟာသူအန်အောသွားတာငါစိုက်တော့ခရုံစည်းဘလို့ပြလို့ပန်းသီးတွေတီးရသူအရန်ပျော်သွားတာဟာမိုက်တယ်ဈေးပို့ရတော့ပန်းသီးမှာအရန်ကောင်းတဲ့ပန်းသီးအနီအောင်မျိုးစုံတီးနေတာအဲ့သူအဲ့အကောင်လုံးတစ်ခုချင်းတီးယူပြီးတော့မှဘာလဲဆိုဈေးမှာသွားရောက်ပြီးသူအရန်ကိုချမ်းသာသွားတယ်တကယ်နားထောင်ကြလားဖြစ်နိုင်လားဘလုံးမဖြစ်နိုင်တဲ့ကိစ္စကြီးဘာစိုက်ထားလဲဖျုံးစိုက်တာဘာပဲသိမှလဲအဲ့ဒါဆိုရင်သိကြတယ်ခင်ဗျာအလုံးမကြိုးစားဘူးဆိုရင်တော့အလုံးကို smart ကြကြမလုပ်ဘူးဆိုလို့ရှိရင်သိကြတယ်ခင်ဗျာကြေးထားတဲ့မျိုးစည်းကဒါဆိုခင်ဗျာရလာမယ့်အရာတွေဒါပဲခုပြင်မင်းဦးတော့ငါမျိုးစည်းကြေးတဲ့ပုံစံကဒလောက်လောက်လေးပဲငါကြေးထားပြီးငါအများကြီးရကျင်နေတယ်ဆိုရင်ခင်ဗျာခုနကတော့လူလူဖြစ်နေဦးမယ်ခင်ဗျာကြေးတဲ့အရာပဲခင်ဗျာဘာလို့ရမှာလဲခင်ဗျာပြန်ရိတ်သိမ်းရမှာအဲ့ဒါလောကနေရာမှာတော့